2013ခုနှစ်စက်တင်ဘာလ21ရက်ဓမ္မပညာသင်တန်းရတ္တူအမှတ်စဉ်နှစ်သုတ္တန္တအနှစ်ချုပ်ပါဒယမဟာသတိပဋ္ဌာန်သုတ်မစ္စည်းမနိကာယေမဟာတတိပဋ္ဌာနာသုတ်တံလို့ခေါင်းစည်းမှာမစ္စည်းမနိကေမှာမဟာတတိပဋ္ဌာနာသုတ်ဆိုဒီကနိကေမှာလည်းပဲမဟာတတိပဋ္ဌာနာသုတ်ရှိတယ်တရားကတော့မစ္စည်းမနိကေအနေနဲ့ထုတ်ထားတာတူတူပါပဲရှင်းတော့ကတော့စာပေကိုတာဝန်ခွဲခြားပြီးတော့နှုတ်တဲ့ဆောင်တဲ့ခေတ်မှာသူကဘယ်အပိုင်းသူကဘယ်အပိုင်းဆိုပြီးတော့ခွဲဝေသတ်မှတ်ပြီးတော့စာပေတွေမပြောင်းပြန့်အောင်ထိန်းသိမ်းဆောင်ရှောက်ခဲ့ကြ Oral tradition လို့ခေါ်တဲ့အတိုင်းနှုတ်တဲ့ဆောင်တဲ့ခေတ်စာအုပ်နဲ့မှတ်ထားတဲ့ခေတ်မဟုတ်ဘူးအဲဒီခေတ်တုန်းကနိကေ9ရက်လို့ခေါ်တဲ့ထဲမှာဒီကနေ့ကမစ္စည်းမနိကေတာယုတ္တနိကေအင်္ဂုတ္တရနိကေကျန်တာတွေအားလုံးပေါင်းပြီးခုဒကနိကေလို့နိကာယဆိုတဲ့သက္ကလုံနဲ့သုံးနိကာယဆိုတာ collection မှာ collection ဆိုတာစုထားတာမျိုးတူရာမျိုးတူရာတွေကိုစုထားတာအဲစုထားတာနဲ့ပြောမယ်ဆိုရင်နိကေ5မျိုးလို့ခေါ်တာပေါ့နိကေ5ရာအဲဒီနိကေ5ရာလို့ပြောလို့ရှိရင်လေဖျားဟောတဲ့တရားတွေအကုန်ခြုံပြီးတော့ပြောတာပဲပိဋကတ်3ပုံလို့ပြောရင်လည်းခြုံပြောတာပဲပိဋကတ်3ပုံဆိုတာလည်းအကုန်ပဲနိကေ9ရပ်ဆိုတာလည်းအကုန်ပဲပိဋကတ်3ပုံကတခြားနိကေ9ရပ်ကတခြားဒီလိုမဟုတ်ဘူးအခေါ်တစ်ခုစီခေါ်ပေးထားတာပိဋကတ်လို့ပြောချင်ရင်3မျိုးပြောရမယ်ခွဲပြီးတော့နိကေလို့ပြောရင်5မျိုးခွဲပြောတယ်ဓမ္မခန္ဓာလို့ပြောလို့ရှိရင်8400နဲ့ပြောတယ်ဒီတရားတွေပဲအကုန်လုံးเนาะဒါကြောင့်မို့တချို့သုတ်တန်တွေကဒီကာယတစ်ခုထဲမှာပါပြီပဲနောက်ဒီကာယတစ်ခုတွေမှာလည်းပဲပါတတ်တယ်ဘာဖြစ်လို့ဒီလိုထပ်ပါနေရတာတော့ဆိုတော့ဒီကနိကာယကိုတောင်းဝန်ယူတဲ့ပုဂ္ဂိုလ်တွေကမဟာတိပ္ပရဏတုတ်ကိုသူတို့လည်းမှတ်သားခြင်းလို့သူတို့ထဲလည်းထည့်ထားတယ်မစ္စည်းမနိကာယကျက်မှတ်ပြီးတော့မစ္စည်းမနိကာယကိုတောင်းဝန်ယူခြင်းတဲ့ပုဂ္ဂိုလ်တွေကလည်းသူတို့အแทမှာထက်မှတ်ပြီးတော့ထားတယ်။ဒါကြောင့်မို့ဒီသုတ်တန်ကအရေးကြီးတာဖြစ်သောကြောင့်ဒီကနိကေမစ္စည်းမနိကေဆိုတဲ့ဒီအရေးကြီးတဲ့မိဂါယကြီးနှစ်ခုလုံးမှာပဲမဟာတိပ္ပရဏသုတ်ကိုထည့်သွင်းပြီးတော့မှတ်တမ်းတင်ထားတာလို့ဒီလိုဆိုတာပေါ့နော်။စာအုပ်ရှိနေတဲ့ခေတ်ကြတော့တခုတည်းပါရင်လည်းပြီးတာပါပဲ။ဒါမို့ပိဋကတ်သုံးပုံကိုပြန်ပြီးတော့ဒီကနေ့ခေတ်မှာပြင်ဆင်ပြီးတော့ချုံးပြီးတော့ရိုက်လိုက်မယ်ဆိုရင်တော့စာအုပ်တွေတော်တော်ယော့သွားနိုင်တယ်ပေါ့ယော့သွားထတ်တူတွေလာနေတာတွေအများကြီးပဲအဲ့ဒီထတ်တူလာနေတာကိုရှေးဟောင်းပုံစံအတိုင်းမပြင်းမဲနဲ့ဒီတိုင်းထားတာမပြင်းမဲထားခြင်းအားဖြင့်လဲတနည်းအားဖြင့်တော့ဒီကဲတခုကိုလေးလာလို့ရှိရင်ကျန်တာလဲလေးလာပြီးသားဖြစ်သွားတယ်ပေါ့နော်အဲ့တော့စာမျက်နှာအားဖြင့်ချုံးလိုက်မယ်ဆိုလို့ရှိရင်ထပ်နေတာတွေကိုပြန်ချုံလိုက်လို့ရတယ်ရလို့ရှိရင်တော့ခုစာမျက်နှာပေါင်း4000ကျော်လာရှိမယ်ထင်တယ်အားလုံး4000ကျော်5000လောက်ရှိမယ်ထင်ရပြန်ချုံလိုက်လို့ရှိရင်တော့ဟိုတောင်းကနန်းနီးနီးလောက်တော့ရော့သွားနိုင်တယ်ပေါ့အများကြီးတော့မရောမတူထူးခြားချက်ကလေးတွေကပါနေတတ်တယ်ပေါ့ထူးလာလေးတွေပါနေတယ်အခုကမစ္စည်းမနိကေကနေထုတ်ထားတဲ့မဟာတိပ္ပရဏတုတ်ကိုစတင်ပြီးတော့သင်ယူကြရမယ်လေ့လာကြရမယ်ပေါ့အဲ့တော့ပါဠိလိုရေးထားတာဆိုတော့မြတ်စွာဘုရားဟောတဲ့အတိုင်းဒီမှာမှတ်တမ်းတင်ထားတာဘုရားမြတ်စွာဘုရားဟောတဲ့အတိုင်းဆိုတော့တချို့ကစဉ်းစားကောင်းစဉ်းစားလိုက်တယ်ဘုရားဟောတော့ကဒီအတန်နဲ့လားဒီစကဏ္ဍုံးနဲ့လားဆိုတာဒါတော့ပြောလို့မရ
ก็แค่การดูเรื่องว่าเป็นกูพยายามเล่าเทมเดียวเนี่ยนี่จะทำอะไรสิ่งเป็นแค่การดูเรื่องเนี่ยก็นี่แค่ดูเรื่องนั่งเล็บยองด้วยเนาะถ้าดูนิมยาสารมันใช่ไหมกูพาดูรู้สึกมีเนื้อดูเลยได้ไปดูเลยรู้ไปดูรู้มาที่สักเล่าไหมตัวนั้นพัฒนาการกว่าจะกว่าตัวนั้นเนี่ยบ้าบ้ากว่าเรื่องมัวร์สินไหนที่ได้ยินที่จ่ายยี่หรือเปล่าไม่รู้ยังยามาเรียพัฒนามหาตรีพิธานาตัวตา ยามาเรียพัฒนามหาตรีพิธานาตัวตาลูกพัฒน์แต่ชาวบุรุษวัดนั้นเองนี่ตีหัวรูไทยนู่กัมพูชาโรตีนาทีราวราบุรุษวัดนี้อ้าวที่ตัวดังกูพัฒน์ไปบุรีอามหาสตรีพิธานาลูกที่ลูกพัฒน์สตรีลูกพัฒน์สตรีมโหแต่ข้ามหายานะไกลนู่ขอเร เตยบีรุเบียนานุกุริยารุมาทงอะไรอะไรมหายานาหรือมาเลยดีมหาตรีพระนันทโอชิตุรุจารุเปรุยีรุเปรุพัดองศ์มหาสัจจุปทานาหรือพัดเลยสัจจุปทานะตติอุปทานาส่วนเดียวมหาสัจจุปทานะตติปทานะมหาสัจจุปทานะสัจจุเรนส่วนเดียวตามโยบ มหาสติปัญญาแล้วตัวรู้สิมาเลยสิเดโอมหายานะไงมาเลยเวดีตรีพิธานาเลยสิเดสันสกฤตเนี่ยตัวว่าเราสิเดปาลีบาลานะมูตัวเราปาลีบาลานะตั้งแต่ว่าเรานิสัตย์เห็นเนี่ยบาบาเป็นกวนเรามุสิเดเดี๋ยวเราเอาเพียงอะไรที่เทเบรีจิเป็นก่อนเนาะเยจีราเชนดาริบุตรากับโยเกบุเร ฉันได้รีบดูแลกันอาทิตย์นี้ว่าไม่อัดท้อเลยตัวมีนิ่งกว่าเวลูชนเนี่ยที่เป็นกว่าเวลูชนเนาะสักครั้งสุดละยิ่งจีบุลูตัวน่าเลวกว่าเดียวนะเดี๋ยวฉันพิบูจารอสักครั้งเลยยิ่งจีเรื่องมาฉันได้รีบดูแลกันฉันอาจจะสิ้นเดือนด้วยเลยค่ะมาไม่รู้เบี้ยวหรือเปล่าฉันอาจจะสิ่งตัวคุ้มมาตั้งนานมองยาวทำใจได้บุเร เป็นเจ้าของรถจะเน้นเน้นเนี่ยเป็นสิ่งเดียวตัวจะเน้นเจาะเจาะลีบสิ่งเดียวอาจารย์บอกเจ้าเดวินเชื่อไม่เป็นไรมูเร็วยาสอบยาเอเยี่ยวอะไรสมบูรณ์เจ้าเดวินเชื่อไม่เป็นไรมูที่สั่งลีบเอาไปดูเจ้าเชื่อไม่เป็นไรแล้วลูกเบี้ยวไม่สูงอ่ะลูกเบี้ยวละตัวตาตาหน้าได้เว้นละก็ตาสีเดียร์เนี่ยมันจวนเจนได้บูเร็วแต่ยังหน้าเยียบเบี้ยวละเนาะคุณก็ยังหน้ามาเป็นเดวินเวลูจวนเจนได้ยี่เวทเช่นนี้ก็ได้ ยานาบอกว่าอย่าดมาเว้ยตัวมันจวนจริงเลยบุเร่คุณมาอยากขายสิ่งใดเลยยายไม่ได้บุเร่ได้ไปรับยาแม่เลยสอฉันได้บุตรรักกับยามเบี้ยวละฉันได้บุตรรักล้อมบ่อุบัติเหตุประเภทกันอัตินีว่าไม่อัตโนมัติตัวได้ไปเป็นลูกจิมาเลยเด็กเก่งกาฮัดดีพิษสนามบ่สักลูกนี่ยายีบาลูมาเลยบ่ได้ไปรีบเป็นลูกจิมา ก็สบายเต้นเนี่ยนี่ชอบได้ไปเลยดูที่เช่นนี้ได้ไปเว้ยสักลูกนี่ยายมันจะมาชิมที่เสียมรู้ได้ไปรีบเอาอะไรดูน่าเลยได้ปะที่ได้ไปผมยอดเนาะอัตินีว่าไม่อัตโนกิงกาฮัดดีพิษสนามบ่ฮงพิษสนามบ่ฮงกิงกาฮัดดี what will be used ตัวบาลูมาเลยสักได้ไปเว้ยเนาะ เก่งกาดีสักลูกนี่ยายต้องนี่แหละบาลูมาเลยต้องมวยมูได้ไปอายุที่เดียวสักแล้วจะมาลูกที่มาที่ไปอะไรมาเปล่ามูลูเดี๋ยวมาสักลูกหนอเปล่าเนี่ยเปล่าไหมได้หรอดูแม่เนี่ยในปอนด์ท้องเช้าอย่างเปล่าก็ได้สักอันนั้นฮะดีกันนี่เนี่ยจะทัดเท้าสักลูกว่าเช่นไหนบางครั้งก็ยืดดูเรียกเจ้าหัวกลางหนูสุดาตัวเยี่ยทาร์เจ้าสารีได้จีไรมาสิเจ้าหัวกลาง ยุ้ยสุดารู้เออแค่นี้แค่เนี่ยกวาดตัวไปเลยกวาดตัวไปกวาดตัวเราเพื่ออะไรเนี่ยค่ะดีตามเวลาเราดีจ่าดีรูปยาวรูปยาวเออตัวนี้สัตว์เดือดรูปแบบยาวอากูประมาณเดือนที่ผ่านมาเราอยู่ทางเนี่ยตีหัวเดือนที่ผ่านมาเราอยู่ทางนั่นเราจะมาดูตัวเดือนที่ผ่านมาเราดูเออตอนเดือนที่ผ่านมาถ้าบ่
English Malave, the English alone, I don't know. She don't want solution. The Agu English, Kid English alone, singular blue, a Uji Vetonale. She English are just down, so I see. Good, I don't know. Do the Gaviari Mave don't know, down art. No, quite a you are Vetoman. You know, are you a you is machine? Tell her as you are, no? Singular. Da, father's a guy, a piano mulu corre. Adam Yamaki, my lady, do piano, daddy, she did. Piano, daddy, did you piano, general? Oh, Madido piano, and I'm you, General Macau. Sangalo and Tan ready. Swear and a swear, a cook, K. Ludi, Madame Yamia. Oh, Macuero. Salon was well, saling was well, quay on the soul. So, Swazer Yemi Ato de Sway Kaine or Salina, maybe you sway kaine, she does. Sway so be a little chin. The Joe Harima, who Bionle Muria, Quebia Chana Moo, Gepiazi, the Bionle Muri, let's see. Totally, a maja, a manchester, no way, no daddy, bet, manchester of mammy. What did you wish it? Da, Zagalonsura Zagalonsura. A myale can't have you, she no. Nemo de Jamshiro. Nemo de Jamshi. Zagalonsura. Mandiama mode. Lure Miazu, don't you that way. Come on. Come on, chip away, ye chit up. A Miazu got dalo, nale, ni, and beat up. A Nimboabu rum hoba. A loa do a man in arm, and if you're them shoe. ไอ้တော့ပကန်းခိကအတန်လေးတောင်မှအခုပြောင်းနေတာဆိုတော့ဖျားဟောတော့ငါဒီတိုင်းပဲလာလို့တော့စဉ်းစားမနေနဲ့မတူဘူးလို့ပဲပြောပါမယ်เนาะမတူဘူးဆိုရင်အဓိပ္ပာယ်တွေလွဲကုန်လာလို့ဆိုအဲ့လိုတော့မလွဲဘူးမလွဲနဲ့ဘာလို့ဆိုဒီစကလုံးရဲ့အဓိပ္ပာယ်ကိုမင်းနှင်းကိုဘယ်သူကထိန်းထားတော့ဆိုတခါတည်းရထိန်းပေးထားတယ်စကလုံးရဲ့အဓိပ္ပာယ်ကိုထိန်းထားတာ၄ရှိတယ်ပါဠိမှာအဲ့တော့အဓိပ္ပာယ်တ
interpretation problem ဒီဘာသာပြန်နဲ့ပြဿနာလေးတွေကတော့ရှိတယ်။ကောက်ချက်ပေါ့။လူတယောက်ကစကားလုံးတစ်လုံးကိုကြည့်ပြီးမှတ်ချက်ချတဲ့နေရာမှာတော့ကွဲပြားခြားနားမှုတွေရှိတယ်ဒါတော့။အဲ့ဒါကို အဲ့ဒီအဓိပ္ပာယ်ကောက်မလွဲအောင်လို့ဒီရှင်းလင်းချက်တို့သတ်မှတ်ချက်တို့ဆိုတာလောက်ရတယ်အဲ့ဒါကြောင့်မလို့အထက်ကထားလည်းမတမ်းမအရေးကြီးတယ်လို့ဒီစာပိုက်တွေရဲ့ဒါကစာသားကြောယူဖျားဟောတဲ့ကြောယူတန်တဲ့အနှစ်ချုပ်ထုတ်ထားအဲ့ဒါကိုအဓိပ္ပာယ်ရှင်းလင်းချက်စာတွေကအထက်ကထားလို့ခေါ်တယ်အဲ့ဒီအထက်ကထားတွေနဲ့ပေါင်းစပ်ပြီးတော့ဒါလေ့လာရတယ်
And no solution, maybe some book, no? Hello, do you need? Janio Ligo, Diga Tabido, Madali Lajabo. Anyway, Mahatha Deepatana, sorry, Sangalonia is Sachia. Mahasurado Tabaro. The Chato Danin is solution. Jimare, Jebjanibo, Dajabo, Mahalo, Dutter. Digaro, the Deepatana. ไอ้เนี่ยตติปัฏฐานะဆိုရင်စကလုံးကိုဒီထုံးစံအတိုင်းအထက်ကတော့ဖွင့်ဆိုချက်အတိုင်းခွဲရင်တတိနဲ့ပဋ္ဌာနနှစ်ပုတ်ခွဲထားတယ်တတိရဲ့ပဋ္ဌာနရဲ့ရောတတိဆိုတာကအာယုံပေါ်မှာအာယုံနဲ့စိတ်ဆုံတွေ့နေခြင်းပဲမှတ်ရနေခြင်းပမာလို့ဆိုရင်မှတ်ရနေခြင်း တတိတရားပဋ္ဌာနာဆိုတာအာယုံပေါ်မှာဆွဲဆွဲမြဲမြဲတည်နေခြင်းအာယုံကိုအမှတ်ရနေတဲ့တတိဟာအာယုံပေါ်မှာဆွဲဆွဲမြဲမြဲတည်ရှိနေတယ်ပဋ္ဌာနာအဲ့တော့ဆွဲဆွဲမြဲမြဲတည်ရှိနေတာဘယ်သူတုံးဆိုရင်တတိပဲအမှတ်ရတာဘယ်သူတုံးဆိုရင်တတိပဲတတိကလည်းတတိကိုပဲပြောတယ်ပဋ္ဌာနာကလည်းတတိကိုပဲပြောတယ်ဒီနှစ်ပုတ်လုံးဟာတတိတစ်ခုတည်းကိုပဲရည်ညွှန်းတယ်လို့ ဒါကြောင့်မို့တတိပဋ္ဌာနာဆိုတဲ့စကားလုံးရဲ့တရားကိုဖော်တဲ့အခါမှာတတိတစ်မျိုးတည်းပဲပြောတယ်နော်တတိတစ်မျိုးတည်းပဲပေါ့ဒါကဒီထေရဝါဒမှာသုံးတဲ့တတိပဋ္ဌာနာဆိုတဲ့စကားလုံးကိုကြည့်ပြီးတော့ထေရဝါဒတွေဖွင့်တဲ့တည်းပြောတယ်ထိုးထိုးပါဠိတော်တွေထဲမှာဒီတတိနဲ့ တွဲပြီးတော့သုံးတဲ့စကလုံးကိုပဋ္ဌာနာလို့မသုံးဘူးဥပဋ္ဌာနာလို့သုံးတယ်ခုလေးပါသေးတယ်ရှေ့တတိဥပဋ္ဌာနာဟိုတုတ်တန်တော်တော်များများမှာဥပဋ္ဌိတာတတိနော်တတိဟာလဲအာယုံပေါ်မှာကပ်ပြီးတော့တီးနေတယ်အာယုံပေါ်မှာဆွဲဆွဲမြဲမြဲတီးရှိနေတယ်မှတ်ရနေတယ်ဟိုကွဲကွာမသွားပဲအမြဲမှတ်ရနေတယ် စိတ်နဲ့အာယုံဟာအများအားမှတ်မိနေမှတ်ရနေတယ်တွဲနေတယ်အဲ့ဒါဥပဋ္ဌာနာဥပဆိုတာအနိကဋ္ဌာနာဒီရှိနေတာအာယုံပေါ်မှာဒီတတိလေးဟာကပ်ပြီးတော့တည်နေတယ်အာယုံနဲ့တွဲနေတယ်လို့ဆိုလို့မေ့သွားတဲ့အချိန်မရှိဘူးမေ့သွားတဲ့ခဏမရှိဘူးဒီအာယုံပေါ်မှာစိတ်ဟာဆွဲဆွဲမြဲမြဲရှိနေတယ်ဆိုတဲ့အဓိပ္ပာယ်နဲ့ပါဠိတော်ဒီမှာအဲ့လိုဆိုတော့ဒီမဟာယာနကျမ်းစာဒီမှာကြည့်လိုက်ရင
ตติอุปาทานะโหลดิโหลคั่วอ่ะตติเนี่ยอุปาทานะอะไรโหลนักขุทาอะไรสักละงอ่ะปูพี่รอชินเล่นเนี่ยบ่สติอุปาทานะสรตติปาทานะสรโหติตติปาทานะโหลมาဖြတ်ไปเนี่ยตติอุปาทานะโหลที่สักละงอ่ะ 2 เราโหลเลยยาตลอดตติอุปาทานะโหลปุพพะโหลสิโหผิดไหนน่ะก็တော့ตติอุปาทานะโหลเว้ยผิดตัวมั้ยสติอุปาทานะตติอุปาทานะโหลเว้ยผิดตัวไหนเนี่ยพอตลอดไอ้รูปมันผิดไปเนี่ยตติอุปาทานะตติอุปาทานะရှိနေတာကိုကြည့်ပြီးတော့ထက်ခရာဆရာကြီးတွေอ่ะឧបထာနာလို့ပုံမခွဲပဲနဲ့ပဋ္ဌာနာနဲ့ပဲခွဲထားတယ်ဒါကပဝယ်ဖြစ်ဖြစ်ឧបဝယ်ဖြစ်ဖြစ်ဒီနှစ်ခုလုံးဟာ prefix လို့ခေါ်တယ် ရှေ့ဆက်စကားလုံးလေးတစ်ခုပဲအဲ့ပါဆိုတာလေအနိကဥပဆိုတာလေအနိကဆိုတဲ့အတိပဲရနိုင်တယ်ရနိုင်သည့်အတွက်ကြောင့်တတိပဋ္ဌာနာပဲဖြစ်ဖြစ်တတိဥပဋ္ဌာနာပဲဖြစ်ဖြစ်ဒီနှစ်ခုလုံးဟာညင်းပွားစရာမရှိဘူးဒီစကားလုံးဟာတတိပဋ္ဌာန်တတိပဋ္ဌာန်ဆိုတဲ့စကားလုံးဟာဘာမှအညင်းပွားမှာမရှိဘူးတိုးတော့နားလည်ရမှာတတိဆိုတာကအာယုံပေါ်မှာအမှတ်ရခြင်းပဋ္ဌာနာဆိုတာအာယုံပေါ်မှာဆွ
ปัฏฐานะตะคู่อเดเวกวยปะดาไม่ใช่ผู้โหลสรุปเลยโหเตยะกูกวยปะดาไม่ใช่ผู้โหลดิโหลมาถ้าจังหมดอะแทกะดาจ้ะรอตัวก็ရှင်းเลยบะรู้ရှင်းปะรอสรุปตติเยวะอุปัฏฐานะตติเยวะปัฏฐานะตติปัฏฐานะโหลดิโหลရှင်းถ่าละตัว
foundations of mindfulness ลูกเปลี่ยนได้ขาจ้ะอุปัฏฐานะอุตรอฟาวเดชั่นสอไมน์ฟูลเนสลูกเปลี่ยนได้ขาจ้ะอุปัฏฐานะฟาวเดชั่นสอตติอิฟาวเดชั่นสอตติเนี่ยไม่ดูรอหูไอ้จ้ะเนาะใต้เนี่ยใต้เยฟาวเดชั่นสาอุเนี่ยสาอุเยฟาวเดชั่นสอลูกตัวฟาวเดชั่นสอไมน์ฟูลเนสลูกบาตาเปลี่ยนไล่ลูกสิ อุปัฏฐานะยะโนมุปัฏฐานะยะตติเมยะรอเวเนตติเยอายุงเลี้ยงมิวตัวยะเนี่ยเอ้อตะนี้เนาะทีนี้ยามาอธิกถาပြောได้ใดสวยตติติเป็นลิงปัฏฐานะสรุปตติเนปัฏฐานะดิตติตะမျိုးเด้ก็เว้ยยืนยันได้สรุปสิเอ็งเลยหลุเปลี่ยนตะမျိုးเปลี่ยนฟาวเดชั่นสอมไมน์ฟูลเนสหลุเปลี่ยนลุสิทีอภิเผ่เนี่ยไม่ไกลพูหลุเปียวเนาะดีอภิเผ่เนี่ยไม่ไกลพูเอ้อ That is established on the four object foundation. Established. So, Patana, Sazamyame Ayumoma, Disautare, the deal, Tilusolore. You know the Dimogu, Kaya Virana Seda Dama, the Lemu Moma, Disautare, the deal. The Ayum Lemu Rega, the Mu Unit. ก็ปี้တော့ดีนี่တယ်ตติမျိုးကိုตติပ္ပဌာနာလို့ဒီလိုခေါ်တယ်လို့ဒီလိုလို့ပါမှာဟောဒီ established ဆိုတာဒီအာယုံပေါ်မှာတိဆောက်ထားတယ်ပေါ့เนาะ that is established four foundations ပေါ်မှာတိဆောက်ထားတယ်ตติလို့ဆိုရင်အဲ့ဒါဆိုတော့ตติကလည်းตติပဲရတယ်ပဋ္ဌာနာလည်းตติပဲရသွားတယ် အဲ့ဒီအိဓိပ္ပာယ်ကြတော့တက္ကရာဖွင့်နေမေတ္တာမကိုက်အဲ့တော့ဆိုလိုတာကတတိပ္ပံတတိပ္ပံနဲ့ခေါ်နေတာဘာတော့လို့မြန်မာလိုအချင်းညွတ်ပြောပါဆိုအာယုန်၄ရက်ပုံမှာအာယုန်၄ရက်ပုံမှာစွက်ကတ်တီရှိနေတဲ့အမှတ်တတိကိုပြောတာတတိကိုပဲပြောတာနော်အာယုန်၄ရက်ပုံမှာတိဆောက်ထားတဲ့တတိကိုပြောတာအာယုန်၄ရက်ဆိုတော့ကာယဝေဒနာစိတ်ဓာတ်တမ တတိယအာယုန်၄မျိုးမြတ်စွာဘုရားဟောထားတယ်အဲ့ဒီ၄မျိုးသောအာယုန်ပေါ်မှာတိဆောက်ထားတဲ့တတိလို့ဒီလိုအဓိပ္ပာယ်ရတယ်လို့ဒါမဟာတတိပဋ္ဌာနာတုတ်တရဲ့အဓိပ္ပာယ်တုတ်တဆိုတာလိုက်နိုင်ရမယ်စီမင်းစီကန်းတွေကိုတုတ်တလို့ခေါ်တယ်တုတ်တဆိုတာငင်းချောင်းလို့လည်းအဓိပ္ပာယ်ရတယ်နော်ငင်းချောင်းဆိုတာခုခေတ်ကတော့ဟိုတချို့တော့မြင်ဘူးချင်မှမြင်ဘူးတော့မှာပေါ့ ရှိတော့ကတစ်တုံးကြီးတွေကိုခွဲလို့ရှင်ခုလို့လွှတ်ဆက်တွေပါလေမရှိသေးတော့ငမန်းဆွဲဆိုရင်လွှတ်ကြီးနဲ့တစ်တုံးကိုခွဲရတယ်အဲ့တော့ဘယ်လိုလုပ်တော့ဆိုမြေချင်းကြီးတူလူတယောက်လောက်နဲ့အောင်မြေချင်းကြီးတူဟိုဘက်ထိပ်ဒီဘက်ထိပ်မှာတစ်တုံးကြီးတွေကန့်လန့်ချချပြီးတော့အဲ့ဒီပုံမှာခွဲကျင်တဲ့တစ်တုံးကိုအဲ့ဒီပုံတင်းဘေးကတတ်တွေပါလေရိုက်ပြီးတော့မလှုပ်အောင်ထားတယောက်ကအောက်ဆင်းတယ
ไอ้ตัวนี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 ้ตั
ကျိုးကိုမရပြီးတော့ရဲလိုက်တော့အဲ့ဒီမှာမြင်တာဝိသဖြစ်သွားတယ်။နော်မြင်တာဝိသဖြစ်တယ်။ဟိုအစွန်းတစ်ဖက်ကကင်ထားတယောက်ကလေကောင်ကနေမပြီးတော့ဖြတ်ခနဲ့ဖြတ်ခနဲ့ရိုက်လိုက်လို့ရှိရင်အဲ့ဒီမှာမြင်တာဝိသဖြစ်သွားတယ်။အဲ့ဒီမြင်တဲ့အတိုင်းလွှတ်ဆွဲရတယ်။မြင်ကြည့်ပြီးတော့လွှတ်ဆွဲတာအမျက်တွေးလဲဆွဲရမှာပဲအဲ့ဒီနေရာမှာ။ဘာတွေးတွေ့အဲ့ဒီမြင်တဲ့အတိ
ဆွဲရတာဆိုငယ်ငယ်တော့မြင်ဘူးလိုက်သေးတယ်အဲ့လိုလွှာဆွဲတာတွေအဲ့ဒီဟာကို
มีนตาเนี่ยจูอยู่ตุฏฐะหลุขอได้ไอ้ตุฏฐะဆိုတယ်မြင်းချောင်းအတိုင်းကြည့်ပြီးတော့လွှတ်တက်ရတယ်လို့ပဲเนาะရသော်ဘုရားဟောထားတဲ့ဒီ ဒီလိုခေါ်နေကြတာဥပ္ပရိစွာပါဠိစကားဥပ္ပဒေတာကလာတာဥပ္ပရိကပါဠိစကားစီမြင်ဆိုတာမြန်မာစကားစီမြင်ဥပ္ပရိစီဆိုတာကာယံနဲ့ဟာကိုပြောတာမြင်းဆိုတာခုနကဖြောင်းအောင်တိုင်းထားတဲ့ဟာအဲ့ပေးထားတဲ့အရာပေါ့အဲ့ဒီအဓိပ္ပာယ်နဲ့လဲတုဒ္ဒလို့ခေါ်တယ်တကယ်အဓိပ္ပာယ်တွေလဲရှိသေးတယ်ပေါ့နော်ဒါမဟာသတိပ္ပဏာတုဒ္ဒဆိုတာနဲ့ပတ်သက်ပြီးတော့မှတ်ဖို့အဓိပ္ပာယ် นิงเก็บเปาะๆแกก้าวมีปฐมสงฆ์อัปปัคคะเลโกฉิเมเอวัมเมตุตังเอกันตมยังภควาคุรุตุวิหรติกัมมตะธรรมนามะคุรุณานิกโมตัตตระขอภควาภิกขุอัมมันเตติภิกขอติปะรันเตติเตภิกขุภควาตอปิสสัตโตตุภควาเอตัตโตสา ဒီစကားလုံးလေးတွေကဒါဖျားဟောတဲ့စကားလုံးမဟုတ်ဘူးရှင်အနန္ဒာကရီတိုးလောက်ထားတာပြန်ပြောထားတာတန်ခါနာတင်တော့ရှင်အနန္ဒာကနေပြီးတော့ introduce လောက်ထားတဲ့စကားပဲညီတန်းလို့ခေါ်တယ် ရှင်အနန္ဒာကဒီတုတ်တန်ဟာဘယ်မှာဟောတာလဲဖះဟောတာဟုတ်လားမဟုတ်လားဆိုတဲ့နေရာမှာထောက်ထားတဲ့သူကပြောပြတာဘယ်မှာဟောခဲ့တယ်ဆိုတာမလို့စဟောခဲ့တယ်ဆိုတာကိုအတုံးချုပ်ပြောပြတာဒါကြောင့်မို့လို့သူကပြန်ပြီးတော့မှတ်တမ်းတင်ပြတယ်တုတ်တန်နေမှန်သမျှအေယုံမေတုတန်နဲ့ရေးထားတယ်သူအေယုံမေတုတန်ဆိုတဲ့စကားလုံးဟာဘာကိုရည်ညွှန်းတာတော့ဆိုတော့တုတ္တဆိုတာဟာ ဟိုနားကကြားခဲ့တယ်ဒီနားကကြားခဲ့တယ်အဲ့ဒါမျိုးပြန်ပြောတာမဟုတ်ဘူးအရက်ထဲကကြားခဲ့တယ်ဒီလိုတဲ့ဆိုရင်ကောလာဟလာကြီးကြားတဲ့အကြာနည်းမဟုတ်ဘူးဒီတုဒ္ဒကသင်ထားတာကိုဆိုလိုတယ်ရှေးကသင်တာနားနဲ့ပဲသင်တာအခုလဲနားနဲ့သင်ရတော့မယ်နော်နားပေါ်မှာလူတွေကဟိုနားနဲ့တယ်အာယုံမဆိုင်နိုင်တဲ့အခါကျတော့ဘာလို့တုံဆိုစာအုပ်တို့ဘောပင်တို့မှတ်စရာတွေရောပါရောအကုန်လုံးอ่ะအဲ့ဒါဘ
ဒီတိုင်းမလွဲဘူးဘုရားစီကကြားခဲ့တာဒီတိုင်းပဲလို့ပြောတာဒီအတိုင်းကျွန်ုပ်နာယူမတ်သားဆောင်ထားခဲ့ပါတယ်ဟောဒီလိုဆိုလိုတာအေဝံဤတိုင်းမေတပြီတော့ဟာသူတံနာယူမတ်သားဆောင်ထားခဲ့ပါတယ်
ကျမ်းနာယုံနေမဟုတ်ဘူးကျမ်းနာပြီးတဲ့အခါမှာမှတ်သားဆောင်ထားခဲ့တယ်ဆိုအော်ရယ်ထရက်ဒီရှင်းခစ်ကိုသွားအော်ရယ်ထရက်ဒီရှင်းခစ်ဒါကြောင့်မလို့အဲ့ဒီအဓိပ္ပာယ်ကိုအဲ့လိုနားလဲရတယ်တချို့ကတော့ဘောဝဆသာတွေ့တယ်အေးမေတုတံအမမထင်ကြားခဲ့တဲ့ရောင်ရောင်နော်အရာထဲကဟိုလူပြောဒီလူပြောကြားခဲ့တဲ့ရောင်ရောင်မဟုတ်ဘူးအဲ့ဒါလိုမဟုတ်ဘူးသင်ထားတာသင်ခဲ့တာဒီလိုဆိုဘ
ဒီကြားတာကိုတော့လေနိုးစင်နားထဲမှာကြားတာတွေကအများကြီးပဲဟုတ်သားမဟုတ်တာတွေလည်းကြားတာဟုတ်တာလည်းကြားတာအဲ့ဒါမျိုးပြောလို့တာမဟုတ်ဘူးအဲ့ဒါကြောင့်မို့အေဝံဤအတိုင်းအခုပြောမဲ့အတိုင်းမေတပည့်တော်ဟာသူတန်နိုင်မသာဆောင်ထားခဲ့ပါတယ်ဒါရှင်အနန္ဒာရဲ့ဝန်ခံကတိပေးလိုက်တယ်သူစကားမဟုတ်ပါဘူးဖះစကားပါလို့ပြောလို့တာနော်အခုပြောမဲ့စကားတွေဟာသူစကားမဟုတ်ဘူးဖះဟောခဲ့တာတွေဖြစ်ပါတယ် Authentic Buddha's teaching. Authentic Buddha's teaching. ဒီစကားလုံးလေးနောက်ဘယ်မှာတွေ့တွေ့ဒီတိုင်းပဲမှာအေဝံဤတိုင်းမေတ္တာပြီးတော်သည်သူတန်နိုင်မသာဆောင်ထားအပ်ပါပြီဒါဟုတ်အင်္ဂလိပ်လိုပြန်တဲ့အခါ တင်ထားတာမှာကြားယုံကြားတာမဟုတ်ဘူးရှေးကနားနဲ့တင်တာနားနဲ့တင်တာခုလဲနားနဲ့တင်ရတော့မှာပဲနားလေးတဲ့လူကြောင်းတက်ဖို့တော်ခက်တာပဲနော်အားလုံးကနားထောင်ပြီးတော့တင်းနေကြတာကြီးပဲနားနဲ့တင်တာဒါမှမဟုတ်သူတဆွေစကလုံးကိုတုံးတာလေအဲကြောင့်သတ်ဆိုင်ဟက်ဗလန့်ဒီလိုဘာသာပြန်ရင်ပို့ပြီးတော့ကောင်းတယ်ဟတ်ဆိုတာကြားယုံကြားလာခဲ့တယ်တော်ကြကြတော့ဟို ဟိုဟိုဟွာကြတာကြားတာမျိုးအောင်းမေးနေမှာဆိုလို့အဲ့ဒါလို့မဟုတ်ဘူးအဲ့တော့သူဆက်ပြီးတော့ပြောမယ်ရှန်အန္ဒနာဧကံသမယအခါတစ်ပါးမှာခါတစ်ပါးလို့ဆိုတာဘယ်နှခုနှစ်ဘယ်လဘယ်နေ့ဘယ်ရက်မှာဆိုသူမမှတ်မိဘူးမဟုတ်မှတ်မိတယ်သို့တော့အဲ့ဒါတွေရေဆွဲတွေပါပြောနေမယ်ဆိုရင်ဒုက္ခရောက်စာတစ်ခုကမှတ်တမ်းတင်မှုရဒုက္ခရောက်ပါတယ်ဒါကြောင့်မို့တခါတော့ကလို့ပဲပြောလိုက်တယ်သ
ဒီကိစ္စကရေဆွဲရသိပြီးတော့အရင်ကြည့်ဘူးတရားအနှစ်သာရဘုရေးကြည့်တယ်လူတွေရဲ့ဘိုင်ယိုဂရာဖီကလည်းသိအရင်ကြည့်ဘူးဒါကြောင့်ဒီသူတို့ရဲ့ထုတ်ပတ်ဒီမှတ်တမ်းတွေဟာဟိုတစားဒီတစားလိုက်ကောက်မှရတယ်တန်ဖိုးထားတာချင်းမတူဘူးလို့ပြောတာလူတယောက်ရဲ့ထုတ်ပတ်ဒီကိုသိတာတဲ့တန်ဖိုးတဲ့ သူ့ရဲ့အတွေးခေါ်အနှစ်သာရတည်တဲ့တံမိုးကျန်သူကမတူတာဖရာကြတော့ပိုးခရင်ဖြစ်တာပေါ့ဖရာရဲ့ထုတ်ပတ်ဒီတည်တာနဲ့ဖရာရဲ့အဆုံးမတည်တာပိုးတံမိုးကြီးတာပေါ့ဒီလိုဆိုလိုတာပေါ့အဲ့တော့အခုခေတ်ကတော့တံမိုးမရှိတဲ့အရာလိုက်မှတ်နေတာနဲ့တံမိုးရှိတာတွေလွတ်ထွက်ကုန်ရှင်းတော့တံမိုးရှိတာတွေမရလိုက်ဘူးလေဒီပြဟာတွေနဲ့အချိန်ဖြုန်းပလိုက်တယ်အဲ့တော့တံမိုးရှိတာတွေမရလိုက်ဘူးန
ကျန်တာတွေကိုခင်မဆိုင်ဘူးအရေးကြီးတဲ့အနှစ်သာရမပြောက်ဖို့ကအရေးကြီးတယ်ဖရာရဲ့အဆုံးမှာဘာလဲဆိုတော့သိဖို့အဲ့တော့အရေးမပါတဲ့ဟာတွေကိုအချိန်မပြောမှုလို့ဒီလိုပြောတာပေါ့နော်ဒါကဘယ်နေရာမှာပဲဖြစ်ဖြစ်မမှန်ကန်ကန်ယူဆတ်တတ်ဖို့လိုတယ်အတွေးခေါ်မှာအေကန်တမယခါရဝနိုင်ဘဂဝါဆိုတာလေးလေးစားစားခေါ်တာတို့ခုခေတ်လို့ပြောမယ်ဆိုရင်ဂုရုကြီးပေါ့ နော်တလေးတစားခေါ်တာဘဂဝါဆိုတဲ့အဆင့်ဟာလေးစားလောက်တဲ့ဆရာကြီးကိုဘဂဝါလို့ခေါ်တာတာမန်ပုဂ္ဂိုလ်ခုအိန္ဒိယကလားတွေတချို့ကသူတို့ကိုသူတို့ဘဂဝါဆိုတာရှိသေးတယ်သူတို့ဂုရုကြီးတွေကိုဘဂဝါလို့ခေါ်တာ
Saudi teramnya ni ada ini ya kain siapa dia? Nampak tu beri mian ini, serima bagawan lo kor. Bagawan sura adong adong nak objek. Tahu tak kita hari ini ada bagawan di kerul, bagawan di guru bo, guru jadi u bagawan lo kor ada lo. Siapa jadi bo? Amiu tu mizar lo guru mana? Guru mana Allah Allah mesti guru mana? Guru ne guru mana? Tak ini ada ni bo. Jadi apa yang ada di dalam korai kaca siaji guru ji saya di bawah pegawang lemnya tahu ni segala. No, lembah mana leza ada pegawai. Ada lembah leza usai yang korang malu korah bo. Nama ni kor. Madu korun kor ni dia. No, tapi ada korai kama. Di dalam korai di bawah. Ikan demi yang karuban naik pegawai. Lisaya de, nyasofiadi, dah bermalu roh, dah bawa guruji de. Guru tu wehredi, tu am yeram pelu re thade dah. Guru tu wehredi, guru time mana barere. Eri guru time so, peniaraun lo di cap jojen ekama. Kamada daman nama guru nandi gemoh. Guru na nigamo guru dai naru ye nigom chite kamata dhamma ma nira ba lo di pali stai ga iriya me tu ga amye ran di pongsan me ji de ama ro da ne pat de bi phong yi lo chain chain twe chi mi u de saka long ta long go nyauk pi lo pyo de adeibe atu ko pyo de adeibe guru tu we re di kamata dhamme di lo shi lai me lo tin de guru dai kamata dhamma ma ni de Pirama kamada dhamma nama guru na nigamo kamada dhamma sura guru tainga nigong yuate yuapalu. Dilu yeyen ne dure. Toto iriyan sura dia saka di daime piore. No? Aini yama lai biro ho kis endene ne lai shaze yama lo roo. Adi ja holo mokhu. English sekarang sih dah biasa kah biasa mah dah kah dari luyen lirin tau na luyen lirin biasa kong biasa mahu pu anak stupo di mana we dewe nale ya makaroh guru tu we ready kamada dama nama nigmo guru day kamada dama sura nigong ya jima nige bahre di luwe nale ya pemalu biasa allah biasa guru day Guru menaruh ya nigong ya pcete kamada daman ma nibare guru nansa guru ko ocode pokuriu guru lo kore guru lumiori bo piomasui guru lumiori ya nigong ya jip pcete kamada daman ma nibare lo tidak sulure kamada daman sa nigong ya jip mana nigong sura biolau maciu tolau mengeu Sine bane sigale yuajiri ukkara. Kukhi suena samya yuajiri bo, no? Kukhi taunya suena samya yuajiri bo. Kilo sulu rango. Se si de. Tarabjibi sondong ni si de. Taime miyo se maho fu. Era gu sulu re. Era da bada piano ikandamiyan karabha ma bhagawa miya sopiyadi. Guru du vera di guru taima drendo ni taima re. Kamata dhamma nama guru, guru na nigamo. Guru lumiyoro ye nigong yo apshite kamata dhamma ma nirava. Yaswabhya arima nirava. Tantara kho. Kho sura dimara sakalung chong lo tere sakalung. Tantara eri ma nidonga. Tantara to guru tai ma nidonga. Bhagava miyaswabhya di. Bhikkhu yano go. Amandeti Meso lai bhi, kho lai bhi Diyan horo meso yinda Vyasavya di daime miyara Vekho di Diyan horo meso yin Yandu suretaka longu yin kho lai da Kuki le kho bare Duji miyamiya kamiyaru bharo dongna miyubo Alu Mengumpul orang mesu, saudara pun, jasa biar le, bekor, soalnya segala macam sakor. Jangan dulu, mesu lagi dia kamera.
ปะทันติจิเตเวคุบะกวาโดปิสสะตอโตปะทันติอศีพะยาลุตะลีตะซาเตเวคุทูยะหันโนติบะกาวะโดมะสวะพะยาอะปิสสะตอโตเปลี่ยนจาเลี่ยวทาจะกุมีขอราโหทูราโหสุลุเดปิสสะตอโตเปลี่ยนพี่รอจาสิเดมะสวะพะยาขอรามะสวะพะยากะเบคอลุขอไลเดอะคะปะทันติสุทูจะดีใจเว เอาเยซอเบียเตียบ่วยมาไอ้ห่ากันนี่ซะไล่เด้พอดาဖြင့်เตียบ่ฮ้อเบิ่นเนี่ยบ่รู้อิงขอดาโดซอไอ้นี่ไปยัดติเด้มาตัวเตียนะลงต้วยนี่เด้ปกโกฤษีแม้เนาะตะชาต้วยนี่เด้ปกโกฤษีไหนเด้ผู้เกษรเอ้งไห้นี่เด้หลุเด้ชีกองชีแม้บ่หลุสุมีหลุษิญเด้ไอ้นี่เฉยมาขอไล่เด้เฉยมาโน้ตองเนาะ ขอไล่ได้เฉยมาดิปัญญาฤตุยนี่ดาฤาแลสิทธิ์ดิเป็ดเปลี่ยนยောက်ล่ะเอ้อล่ะจังโหตติเปลี่ยนဝင်ลาอ๋องโลเมษวาพะยาอิงขอไล่ดาดีเด้เว้สุโลชิวซาเปี่ยวปี้တော့มาเตียฮ้อเด้เอริနောက်มาเมษวาพะยาบะกะวาเอตัตตวะสาเมษวาพะยากะทีตุกกูฮ้อบาเด้เอตัตอวอสาอีตุกกูฮ้อแก่บาเด้ จิตดีเนี่ยเล่มาสร้างซะเสียอะไรนี่กูตะคุเปาะๆดาก็တော့ဟိုအရေးကြီးတဲ့ဟာတော့မဟုတ်ဘူးကမ္မပွိုင်းလေးတွေနဲ့ပတ်သက်လာလို့ရှင်ဧကန္တမယံမကဝဝိဟရတိကမ္မတ္တဓမ္မနာမဂုရုဏံဏီကမောဆိုဝိဟရတိဆိုတဲ့စကားလုံးက present tense ပဲ simple present ပဲမြတ်စွာဘုရားအဲ့ဒီမှာနေတယ်တကယ်ကတော့ तू ပြန်ပြောတဲ့အချိန်မှာဘုရားတော်မရှိတော့ဘူးဆိုလို့ရှင် Akuke English lupian ne kama present ne piano miha. Da Bali sata yung upyop yara, no? Chi. Ano shiana na balu present tense tau na rung, grammatike ara la, no? Gramma amane tau na ita la, tense yue da amane de lu, bea lu ka bie, wivan lu, so yin. Kua palu pshie na ino so lu shi. Shiana na ye se te ma, da yari shi ni de miya, paya shi ni de lu, yu sa. ဒါကြောင့်မလို့ present tense ကိုတုံးတယ်လို့ဒါကအဖြေတစ်ခုเนาะသူစိတ်ထဲမှာဒီတရားမြတ်စွာဘုရားကိုယ်တိုင်ကလည်းပြောတော်တယ်လေဟောတော်တယ်လေငါမရှိတဲ့နောက်တရားတွေကမင်းတို့ဆရာပဲလို့ပြောတော်တာဟုတ်အဲ့တော့တရားတွေရှိနေတဲ့ဗျာကလပ်ပလုံးဘုရားရှိနေသေးတယ်လို့ပဲယူဆတယ်ဒါကြောင့်မို့သူစိတ်ထဲမှာဘုရားရှိနေတယ်ဆိုတာကိုမပြောက်လို့ဝိဟရတိ present tense တုံးတယ်လို့ယူဆရတယ် ကြည့်အမှန်တည်းတည်းတွေပါလို့ကြတော့အတိတ်နဲ့သုံးလိုက်ပြီအဲ့ကြတော့အတ္တဒေါသအဝေါသကြတော့အတိတ်နဲ့သုံးလိုက်တယ်ဟောခဲ့တယ်ဟောအတိတ်ဖြစ်သွားပြီအဲ့ကြတော့ဖျားနေတာတခုကိုဘယ်တော့ဖြစ်ဖြစ်ရှာနာနာကသူကအမြဲတမ်း present နဲ့ပဲပြောတယ်သူစိတ်ထဲမှာသူခေါင်းထဲမှာမြတ်စွာဘုရားရှိနေတယ်အမြဲတမ်းဒါမှမဟုတ် present tense တုံးတယ်လို့ဒါရှာနာနာဘက်ကဒီနှလုံးသွင်းတဲ့အနေထားတခုကိုပြောလို့ရဟုတ်ပြီ แกเทศบยาเตียฮ้อတော့มั้ยဆိုလို့ရှင်သူอ่ะဘုရမအကျင်းလေးရဆန်ဟောတယ်အကျင်းကိုမှချက်ဆိုလိုတာကောင်းစီလေးတွေပေးတယ်ပေးပြီးတော့မှတခုစီရှင်းမှာပေါ့ဒါကခုခေတ်မှာလည်းဒီလိုလောက်တာပဲအမတန်မှစနစ်တကျတင်ကြားတဲ့သဘောပေါ့ဟောပြောတဲ့သဘောပဲဧကယနောအယံဘိကခွေမေကောတတ္တနံဝိတုဒ္ဓိယသောကပရိဒေဝနံတမတေကမာယ ဒုက္ခဒေါမနတဏအဋ္ဌင်္ဂမာယညာယတအဋ္ဌင်္ဂမာယနိဗ္ဗာနတသစ္စိကရိယာယယတိတံစတ္တရောတတိပဋ္ဌာနာအဲ့ဒီမှာဘုကိတ္တိကိဆိုတဲ့အာလုပ္ပခေါ်တဲ့စကားလုံးကနေမြန်မာလိုကြတော့စတင်ရတယ်ပါဠိမှာတော့အာလုကစတင်တာမဟုတ်ဘူးအေကယနောအယံဘိခွေမေကောအဲ့မှာဘိခွေ ဘိက္ခွေယဟန်တို့သူကစပြီးတော့ပမာလို့ပြန်လို့ရှင်ယဟန်တို့ဧကယနောအယံမေကောအယံမေကောဤခြင်းစဉ်ဟာဧကယနောတကြောင်းဒီသောတလန်းဒီသောခြင်းစဉ်ပဲတခုဒီသောလမ်းကြောင်းပဲအယံမေကောဤခြင်းစဉ်ဟာဧကယနောတခုဒီသော နိလံပဲဒီလိုဆိုလို့တယ်တလန်းနဲ့ပဲဒီတခုတည်းပဲရှိတယ်ပေါ့
Ayamego in Nevan Dwarre Lanjang Ha, Egaheno, the Kurido Lame. Ayamego Sura, the different chances in you, Yinona. Ama Dajamulu, Ayamego, teachings in Sura Bale, Yadidan Sada or the Divitana. The Divitan Leva Lusure, teachings in Ha, Egaheno, the Kurido Lanjang Yibe. ตรุสุลุเรเนาะยะติรันสัตตะรอตะติปะทานะตะติปะทานลีบาลุสุเรอะยัมเมโกอิจินสินญีหาเอกายโนตะจองลีโดลั้นเมตะคุรีโดลั้นเมทีอิจินไดตวาลุสุลุเรเอ้อตะคุรีโดลั้นสุราบาด้วยตะคุรีโดลั้นเลยยะสอพะยากะโหชิ้นเปียม ဘာအတွက်တခုတည်းသောလမ်းလဲဆိုတော့တတ္တနာဝိသုဒ္ဓိယဒါလည်းတစ်ခုခုနှစ်ခုရှိတယ်အားလုံးနော်တတ္တနာဝိသုဒ္ဓိယတတ္တနာတရားတို့ရဲ့ဝိသုဒ္ဓိယစိတ်စင်ကြယ်ဖို့အတွက်စင်ကြယ်တယ်ဆိုတာရုပ်စင်ကြယ်တာကိုပြောတာမဟုတ်ဘူးစိတ်စင်ကြယ်မှုကအဓိကဘုရားရဲ့တီချင်းဟာမိုင်းစင်တာတီချင်းပဲ စိတ်ကိုဘ호ပြုတ်ပြီးတော့ဆုံးမလားညှော့ဆော်ဗျာလူစိတ်စင်ကြယ်ဖို့ရည်ကြည့်တယ်စိတ်ထားကောင်းမှုရည်ကြည့်တယ်ဒါကြောင့်စင်ကြယ်တယ်ဆိုတဲ့နေရာစိတ်စင်ကြယ်တာကိုအဓိကထားပြောတာเนาะစိတ်စင်ကြယ်မှစင်ကြယ်နိုင်တယ်ရုပ်ကိုဘယ်လောက်စင်ကြယ်အောင်လုပ်နေနေစိတ်ကညစ်ပတ်နေလို့ရှင်မရဘူးเนาะဒါကြောင့်မို့တတ္တနံတတ္တဝါတို့ရဲ့ဝိသုဒ္ဓိယစင်ကြယ်ဖို့ရာဧကယေနောတခုတည်းသောလမ
ဒီလမ်းကနေဒီကျင့်စဉ်တိုင်းကျင့်လို့ဆိုလို့တယ်ဒီကျင့်စဉ်တိုင်းကျင့်လို့ရှင်ကုသနာမှာညစ်သေးနေတယ်လောဘတွေဒေါသတွေမောဟတွေစိတ်ပူစရာတွေစိတ်ကိုပူပန်စေတတ်တဲ့ကိလေသာတွေသူတို့ရှိလို့စိတ်ပူတာလေသူတို့မရှိရင်ပူစရာမှရှိမှာမရှိဘူးလူတွေကပြောတာအေးစိတ်ဝါးကြီးမကောင်းလို့ပူရတယ်စိတ်ဝါးရပူရမှာဟုတ်ဘူးမဟာနော်နေမကောင်းလို့ပူရတယ်ဆိုနေမကောင်းလို့ပူရမှာဟုတ်ဘူး ဘာကြောင့်ပူတာတော့လောဘဒေါသမောဟတွေကပူတာလောဘဒေါသမောဟတွေကိုမနိုင်နှင်းနိုင်တယ်ဗျပူးနေမှာပဲကောင်းလည်းပူမှာပဲဆိုးလည်းပူမှာပဲတို့တော့ပူစရာရှိဘူးအေးစေးစေးဆိုလည်းပူမှာပဲနော်ဘာလို့ပူစရာရှိတာမိခဲကင်ထားပြီးတော့မပူဘူးလို့ပြောလို့ရမှာမရတာပူးနေမှာပဲအဲ့တော့လူတွေရဲ့တဏ္ဍာမှာပူစေတတ်တဲ့ကိလေသာတွေစိတ်ထဲမှာဒါတွေရှိနေသေးလို့ရှင်ပူးနေမှာပဲ ဘယ်တော့မှအေးမှာမဟုတ်ဘူးဒါကြောင့်ဒါတွေကအပူတွေတတ္တနံတတ္တဝါတို့ရဲ့ဝိတ္တုရိယာစင်ကြယ်ဖို့ရအတွက်ဧကယေနောတခုဒီတော့လမ်းကြောင်းပဲနောက်တစ်ခုကတောကပရိဒေဝနာသမတေကမာယဒါတခုတောကပရိဒေဝနာဆိုရင်မှုငိုကြွေးရမှုတို့ကို သမတ်တေကမာယကြော်လွားနိုင်ဖို့ရလဲပဲဧကယေနောတရားဤတော်လမ်းပဲတခုဤတော်လမ်းပဲအေးလူဝန်တွေကလားဆိုရင်စရာမရှိဘူးလို့ဆိုရင်အေးစီးပွားဥစ္စာပြည့်စုံရင်စီးပွားရေးအတွက်မဆိုရင်ရဘူးကျမရေးကောင်းနေရင်ကျမရေးအတွက်မဆိုရင်ရမဆိုရင်ရဥစ္စာခဏပဲနော်တို့တော့ဖြူးချားဆိုရင်တော့မဆိုရင်ရတဲ့လူတယောက်မှမရှိဘူးဆိုရင်ရမှာနောက်ဆုံးဘယ်သူမှမဆိုရင်ကိုယ့်ဟာကိုယ်ဆိုရင်မှာပဲလေ ကိုကျင်းနာခြင်းတည်ခြင်းဆိုတဲ့ဟာတွေကဒုက္ခတွေကလာမှာလို့ဆိုတော့အဲ့ဓာတွေအတွက်စိတ်ပူနေချင်မှာပဲလူတွေကအဲ့တော့တောကလို့ဆိုတဲ့စိတ်ပူစရာတွေပရိဒီဝါလို့ဆိုရင်မထိနိုင်လို့ငိုရတာတွေဓာတွေကိုကြော်လွှားနိုင်ခြင်းလို့ရှိရင်စိတ်နှလုံးရဲ့ပူလောင်မှုတွေငိုကြွေးရမှုတွေဒီအဆိုးတရားတွေကိုကြော်လွှားခြင်းလို့ရှိရင်လေတခုတည်းသောလမ်းကြောင်းပဲတဲ့ဒီလိုဆိုတာနော် ဒါတရဝရရဲ့ဒီဆွေမှုလွတ်မြောက်ဖို့အတွက်ဒါဒီလမ်းကသွားလို့ဆိုလို့တယ်ဒီလမ်းကသွားမှလွတ်မြောက်နိုင်မယ်အဲလူတွေကတော့ထင်တယ်ငါအကုန်ပြည့်စုံရင်တော့ငါတောကလွတ်မြောက်နိုင်မယ်ထင်တယ်မထင်ဘယ်လိုမှဒီမလွတ်မြောက်နိုင်ဘူးအဲ့ဒါတွေကတောကဖြစ်เสียရှိနေမှာပဲတို့တော့ပူဇော်မရှိဘူးလို့ပြောတဲ့လူလည်းပူမှာပဲနော်
ตะคณาเลไม่ด้วยมีลุไม่ปูราทาชื่ออ่ะปูเสียก็ရှိနေလုံးပဲဟောနောက်တစ်ခုဒုက္ခโทมนัตตานังกายิกะทุกข์โกอิสิญญะมุสိတ်ไม่ชำนาญมุโกอิสิญญะมุสိတ်ไม่ชำนาญมุဆိုတာวันเนจิกွယ်มุวันเนมุโทมนัตตา ကိုယ်ဆင်းရဲမှုစိတ်ဆင်းရဲမှုဆိုတာကိုယ်ဆင်းရဲမှုတို့ကိုစိတ်ဆင်းရဲမှုတို့ရဲ့အထင်ကမာယချုပ်ငြိမ်းသွားဖို့ရာအေကာယံတော့တခုတည်းသောလမ်းကြောင်းပဲဒီလမ်းကြောင်းဟာကိုယ်ဆင်းရဲမှုစိတ်ဆင်းရဲမှုတွေကိုလည်းချုပ်ငြိမ်းစေနိုင်တယ်ညာယတ္တနိဗ္ဗာန်ကိုသွားနိုင်တဲ့နိဗ္ဗာန်ကိုသွားတတ်တဲ့ အရိယာမေတ္တရာကိုနိဗ္ဗာန်သွားတဲ့လမ်းနိဗ္ဗာန်သွားတဲ့လမ်းဆိုတာအရိယာမေတ္တကိုပြောတာမေညာယတနိဗ္ဗာန်သွားတဲ့လမ်းကိုအဓိကမာယသိရှိဖို့ရာဧကယေနောတခုတည်းသောလမ်းကြောင်းပဲနိဗ္ဗာန်တတနိဗ္ဗာန်ကိုသိရှိကရိယာရမျက်မှောက်ပြုဖို့ရာလည်းပဲ မျက်မှောက်ပြုတယ်ဆိုတာကိုယ်တိုင်တွေ့ရှိတာမျက်မှောက်ပြုဖို့ရလဲပဲဧကယံတော့တကြောင်းဤသောလမ်းပဲဆိုတော့တတနာဝိတုဒ္ဓိယသောကပရိဒေဝနာသမတိကဒုက္ခဒေါနတနာအထင်ကမာယညာယတအဓိကမာယနိဗ္ဗာနတသစ္စိကရိယာယလို့ဆိုပြီးတော့ဒီအကျိုးတရားတွေပေါ်ပြတာအဲ့တော့ပေါင်းထားတာတွေက ခွဲထုတ်လိုက်လို့ရှိရင်သူကတတနာဝိတုဒ္ဓိယကတခုသောကပရိဒေဝနာသမတိကမာယကနှစ်ခုဒုက္ခဒေါမနတနာအထင်ကမာယကနှစ်ခုယာယတအဓိကမာယကတခုနိဗ္ဗာနတသစ္စိကရိယာယကတခုဆိုအလုံးခုနှစ်ခုရှိတယ်เนาะအကျိုးခုနှစ်မျိုးလို့ပြောတယ် ဘုမာဒကမှာတစ်ချက်ခုနှစ်ချက်ပြလို့ပြောတယ်ခုကတစ်ချက်ခုတန်းနဲ့ခုနှစ်ချက်ပြမယ်အကျိုးခုနှစ်မျိုးရနိုင်တယ်လို့ဒီလိုဆိုတာเนาะဒါတတိပဋ္ဌာန်တရားရဲ့အကျိုးကျေးဇူးတွေကဘယ်လောက်ရှိသလဲဆိုတာပေါ့မြတ်စွာဘုရားရဟန်းတွေကိုရှင်းပြနေတာအေးစင်ကြယ်ဖို့အတွက်လည်းပဲဒါတခုဒီလမ်းကြောင်းဟာဒီတတိပဋ္ဌာန်ကျင့်စဉ်ဟာတခုတည်းသောလမ်းကြောင်းပဲ တခြားလမ်းမရှိဘူးဒီလမ်းကပဲသွားเนาะစင်ကြင်ဒီလမ်းပဲလို့တောကရေပရိဒေဝရေဆိုစင်လုံးရဲ့ပူလောင်မှုတွေအဆိုးတရားဒုက္ခဒေါနတာလို့ဆိုကိုစင်ရဲမှုစိတ်စင်ရဲမှုအလုံးပေါင်းလိုက်ရင်အဆိုးလေးမျိုးပေါ့เนาะတောကရေပရိဒေဝရေဒုက္ခရေဒေါမနတာရေအဲ့ဒီအဆိုးတရားလေးမျိုးဖယ်ရှားပြဖို့ဆိုလေဒါပဲလို့ပါဒီလမ်းကပဲသွားပါ အကျောင်းအကောင်းဆုံးမြို့ကပါတော့တတဝါတွေစင်ကြယ်ဖို့ဆိုတာလဲအကောင်းပဲနိဗ္ဗာန်လမ်းကြောင်းပေါ်ရောက်ဖို့ဆိုတာလဲအကောင်းပဲနိဗ္ဗာန်ကိုတွေ့ဖို့ဆိုတာလဲအကောင်းပဲအဲ့ဒီအကောင်းဆုံးမြို့ကိုတွေ့ဖို့ရလဲဒီလမ်းကပဲသွားအဆိုးကိုဖယ်ရှားပြီးအကောင်းကိုရယူပါအဆိုးကိုမဖယ်ဘဲနဲ့အကောင်းရတယ်ဆိုတာရှိပါမရှိဘူးသိပါတယ်လေလူတွေစူပါမားကတ်သွားလို့ရှိရင်ယူရေးချတယ်မဟုတ်လားယူရေ
ဒီလိုဆိုလိုတာနော်ဒီလိုဆိုလိုတဲ့အတိပဲအင်တန်မှဒီမြတ်စွာဘုရားဟောတဲ့တရားတော်တွေဟာနှစ်သာရပြည့်တယ်။ เอกายโนเอกสรตะคุอะยนะลัญญ์จองตะคุดีดอลัญญ์จองเวตริปิฏันเตียา 4 တခုဒီတော့လမ်းကြောင်းမှာပဲတိလမ်းကြောင်းကရှောက်တယ်။တော့မြတ်စွာဘုရားဒါအမခံပေးထားတာပဲ။
Dari di Joji Zuri Kanzaji, di the camp of chain, di langa ve shallow solo rave. Di langa ve shall kind of eh. Joji in a shell blind, yard of my way, they are. May out have a lumi out her own, made her she. Yau chin the same machine at the cook. Yau nine ye chim and me did at the cook. Tarashima, no? Do your qualifications or not? Oh. Dodo, errari, Ted Rebido. โอ้ยันนี่เสียมหอบุดิชอบเลยสุดแรกก่อนเนี่ยปวดหัวทุเรียนเยอะนี่จ้ะเนี่ยปวดเย็นนี่เลยสุดแรกก่อนเนี่ยยองสุดแรกก่อนเลยก็ยองเราเชลินเราไหนนี่ทำเองตัวนี่นี่คุยเลยตัวนี่เนี่ยยองสุดแรกก่อนล้อกันเนี่ยล้อกันเนี่ยตัวถ้าเราตัวพี่เราตัวสิงคอนไหนเนี่ยลีมาเลยสวยไปเนาะเลยสุดแรกก่อนแต่ละยิ่งพี่เลยตัวเราโอ้ยองเราล้อกันเนี่ยล้อกันเนี่ยยอดตัวไหนเนี่ยก็หมอบุ ตัวเดียวบ้านไหนกูยังยาวตัวเลยก็ยาวเดี๋ยวสุดเลยปู่ทุกที่ชี้นี่ทำไปถ้าพี่ชายไหนเลยสวยชี้ยังยาวมาบ้าแต่นี่จะลำไปกันไปมาไม่ยืดปากกันยาวน้ำมาไปกันเนาะเออเออที่ไลน์ได้ไหมเช่าหนีบุไปดูทำไมมาเช่าแฟนเนอร์มายาวเช่นลีเนอร์ลีด่าท้ายนี่ไหมไอ้นี่ไหมจะไปยาวมาเลยเช่าหนีเนอร์ยาวมาไปเออเช่าหนีบุไปยืดชี้ด่า แล้วเลี้ยส่วนมีชีวิตรู้เลยยงรู้เราไม่เปลี่ยนเลยเนี่ยไอ้ปารมีเปลี่ยนยาวมาไหมคุณเราเหนื่อยแล้วไหมเราได้ชินดีเลยเลี้ยอดุยยงเยอดุยรู้ดุยไปรู้แล้วยามาไหมไอ้มีบุเหชีชีทำช่วงสุดแรกของเราเราดุยเลยหลังตอนแรกขนาดเราทำเลยคุณน่าอะไรเอามาสู้เราได้ท่าไอ้เบี้ยตอนนั้นเลี้ยกระดูกจะจอดตัวดุมได้เลยท้อเนาะไอ้ได้ไหมแต่นี่จะล่ะ แต่ดีเวลาเจนเองก็เจนนี่ไม่สวยในบ้านยาวละมาไปชาเรมายาวแค่ยาวแค่เนี่ยด้วยนี่เสียดาวจอมชิวกูตัวนี้เดินหลังหาดีแล้วยาวมั่วสวยเสียชาเนี่ยวิเชิงใจยาวต่อมาไปแล้วที่รู้สูรุ่นเนาะก็เอริมาเดี๋ยวเวลาที่ฉันเบี้ยวยังสบายตรงท่าเลยอีกอย่างหนึ่งอ่ะแต่กระนั้นมีอะไรเป็นท่าเลยอีกอย่างหนึ่ง ที่ตัดดิบฉันยังไม่ก่ออีตัดดิบฉันหลังยาวลุสุระแม่ข้าลุสุบิเมลุโอ้ตอนนั้นวันนี้แม่ตระการกามีแม่นาการมีแม่รัตเมสวยอะไรแม่กูพิจารณาโมฟูอ๋อตุพิจารณาตัดดิบฉันเช่นเสียงกูพิจารณาที่แม่ก่อสระถ้ากูปุ๊บปะปะกามแม่ลุขอเลยปุ๊บปะปะกามสระชีพังงับชิดเดแม่กินชิบาวิปัตนาเช่นเสียงอันนี้เนี่ยชิดเดแม่กินชิบาลุสุนุเร แล้วยังไม่ก็อีตัดดิบฉันเช่นเสียงฮะจะดีดันซาดารอตัดดิบฉันนะตัดดิบฉันเดียร์เลี้ยวลูกสุดเลยยังไม่ก็ดีเช่นเสียงฮะปุ๊บปะปะก็ไม่กูเบียร์ละตัดดิบฉันดีไม่ถึงการงานมีไม่นาการมีไม่เดี๋ยวกูเบียร์ละโมฟูเอริตัวกูอยากด้วยตัดดิบฉันเช่นเสียงเอริตัดดิบฉันเช่นเสียงนี่เอริยังไม่กูอยากพูดอยากด้วยแต่เจ้าหนี้โดนล้ำไหมแต่คุรีโดนล้ำไหมเอริมา แต่คู่ดีโดนล้านสุดแล้วกูถ้าเกิดงามอยู่ตรงพื้นจ้าท่านเนาะดูจบอยู่อะไรสิโอ้เอ็กซ์แม่ก็ยังแม่ก็นั่นทวีทับทับอุดรล้านนั่นตัวเองไม่ชิวจะเช่าเนี่ยไปเนาะคู่ล้านดีล้านชิวที่จะล้านเนี่ยไปล้านมาเสียจะไม่ชิวที่ล้านไปเช่าล้านส่งยี่ยาวเลยไหมที่ล้านไปเช่าลูกสาวเอ็กซ์ก็ยังน้อยสาวแต่คู่ดีโดนล้านถ้าได้ไปจะคู่แล้วจะคู่จะรับบารอนสุดลูกสิ เที่ยวเที่ยวตัวยังไม่ล้านเนี่ยนี่ยังมาตัวเนี่ยที่ล้านตัวเช่นนะเนาะงั้นสิ่งเลยจะใครเนี่ยตัวมันเล่นเนี่ยเออในบางตัวเนี่ยสัตว์เที่ยวเที่ยวตัวเที่ยวเที่ยวตัวเนี่ยสัตว์เที่ยวเที่ยวเช่นอ่ะเนี่ยสงสัยจะวิ่งกันกันวิ่งกันสับเสียเออจะวุเที่ยวเที่ยวเช่าอย่างไม่ล้านเนี่ยที่ล้านอ่ะบ้านเนี่ยเต้นเนี่ย เบี้ยวเนี่ยบ้านเนี่ยลาวีเราเล็ดเว็บีตัวใจยาอ่อนลุเบี้ยวลุมียาวูดีฮะเดี๋ยวเทเช้าว่าไม่ล้างกูตัวมากูยาวมาเนาะกูยาวมากูตัวมากูยาวมาตู้ด้วยไรไม่สรุปยาวูดีฮะด้วยไรลุมียาวูดีล้างกูก็เลยเช้ามาอย่าเรื่องลามูดาวูเดี๋ยวเทเช้าว่าไม่ล้างเนี่ยเราได้ไปดูว่าเดี๋ยวเทเช้าว่าไม่ล้างเราได้คือว่าจะบูดาอีกล้างเอกาดะ Loka ma teyao te si de, te ku te si de, sura de, pari de ono soe.
ลาสวาเลตะคูเด้เวชีดิสัจจาวะลาပြောတာဗောเนาะနေစွာလဲတခုเด้เวชีတယ်အဲ့တော့ဘုရားဆိုတာလဲဒီစัจจาวะလာမှာတစုเด้เวชีတယ်ဒါဟုတ်เอกายนะဆိုတာเอกาဆိုတာအမတမအမြတ်ဆုံးသောတစုဒီဖြစ်သောမြတ်စွာဘုရားရဲ့အယနာလံဘုရားရဲ့လံစင်မှာတဲ့ဒါဟုတ်ဒီလိုလဲဆိုတယ်ဒါဖြစ်နိုင်တာတွေကိုဖွင့်ပြတာနောက်နံပါတ် 4 ကြတော့ဘာပြောတော့ဆိုဒီဟာကတော့เอกายนะဆိုတာက ที่อสงมาตะคู่เด้มาตาရှိတယ်လမ်းဗုဒ္ဓသာသနာတော်တစ်မျိုးတည်းဗုဒ္ဓသာသနာတော်တခုဒီတော့ဗုဒ္ဓသာသနာမှာသာတွားနိုင်တဲ့လမ်းဒီပြင်အဆုံးမတွေမှာဒီလမ်းမရှိဘူးလို့ဆိုလို့တယ်เนาะဒီပြင်ဘာသာတွေမှာဒီလမ်းမရှိဘူးဗုဒ္ဓဘာသာမှာသာဒီလမ်းရှိတယ်တဲ့ဧကယေနောတခုဒီတော့လမ်းဆိုတာဒီဘာသာတရားနိုင်တာလင်ဒီလမ်းရှိတယ်တခုဒီတော့အဆုံးမှာသာရှိတယ်လမ်းလို့ နောက်တစ်ခုကြတော့ဧကယေနောနိဗ္ဗာန်ကိုသွားတဲ့လမ်းတခုဒီသောနိဗ္ဗာန်ကိုသွားတဲ့လမ်းဘယ်သွားသွားရောက်မှာနိဗ္ဗာန်ပဲเนาะတခုဒီသောစခန်းတခုတည်းသို့ရောက်နိုင်တဲ့လမ်းတောင်ကသွားသွားမြောင်ကသွားသွားရှေးကသွားသွားရွှေရုံဘုရားကြီးကစောင်းနှန်း 40 ရှေးတယ်ဘယ်လမ်းကတက်တက်ပေါ်ရောက်တော့ရွှေရုံဘုရားပဲရောက်မှာပဲလေတခုဒီကိုရောက်နိုင်တဲ့လမ်းနိဗ္ဗာန်ဆိုတဲ့တခုဒီကိုရောက်နိုင်တဲ့လမ်းလို့ အဲ့ဒါလိုအဓိပ္ပာယ်မျိုးစုံဖွင့်ပြထားတာရှိတယ်ပေါ့ဒါအထက်ကထာလေးကဖွင့်ပြတဲ့ကောက်ချက်ကလေးတွေကဲကောင်းပြီဒီကနေ့ဘယ်ပိုးချစေတလောက်ဖွင့်ပြနာကြ